ဖုန်းဒါမှမဟုတ်ကွန်ပျူတာရှိရုံနဲ့ထိုင်ရမထဈေးဝယ်တာတွေကုန်ပစ္စည်းရွေးချယ်တာတွေကအခုမြန်မာနိုင်ငံမှာခေတ်စားလာနေပါပြီ။လူမှုကွန်ရက်စာမျက်နှာတွေပေါ်မှာကိုယ်ရောင်းချခြင်းနဲ့ကုန်ပစ္စည်းသေးသေးလေးတွေကနေတံပိုးမြင့်ကုန်ပစ္စည်းတွေကိုကိုယ်ပိုင်စာမျက်နှာတွေနဲ့ရောင်းချလာကြတာတွေလည်းရှိနေပါတယ်။ဒီလိုရောင်းချတာကမီယိုဖလာအယောင်းဆိုင်တွေကနေအယောင်းဝယ်ပြုလုပ်ကြတာထက်ဘာတွေကွာခြားနေလဲဆိုတာမဲဆီမသတင်းတောက်မထထအောင်ကတင်ဆက်ပေးမှာပါရှင်။ဈေးဆိုင်တွေမှာဈေးရောင်းချမှုတွေအပြင်လူမှုကွန်ရက်အင်တာနက်စာမျက်နှာတွေကနေတဆင့်ဈေးရောင်းတဲ့စနစ်ကပိုပြီးခေတ်စားလာပါပြီ။အင်တာနက်ကနေတဆင့်ဈေးရောင်းကြတဲ့အခါဈေးဆိုင်မှာရှိတဲ့ပစ္စည်းတွေကိုကြော်ညာပြီးရောင်းကြတယ်လို့ဆိုင်မဖွင့်ဘဲနဲ့အွန်လိုင်းကနေတည်တဲ့ရောင်းချသူတွေလည်းရှိပါတယ်။ဒါအပြင်တဆင့်ငံဝန်ဆောင်မှုအနေနဲ့မှာယူပေးသူတွေလည်းရှိကြပါတယ်။First of all we are an internet company we are ပထမဆုံးပြောမယ်ဆိုရင်ကျွန်တော်တို့ကအင်တာနက်ဝန်ဆောင်မှုကုမ္ပဏီပါကျွန်တော်တို့ကနိုင်ငံအတော်များများမှာအင်တာနက် platform အနေနဲ့လုပ်ကင်နေတာပါမြန်မာနိုင်ငံဟာကျွန်တော်တို့မြင်နေတာ online ကြီးပွဲထိုးဖောက်မှုအကောင်းဆုံးအခြေအနေမှာရှိနေပါတယ်နောက်ပြီး online သုံးစွဲမှုကတခြားနိုင်ငံနေနဲ့ရှင်တနည်းတခြားများများလာနေပါတယ် mobile phone တွေကနေတဆင့်အင်တာနက်အသုံးပြုမှုမြင့်လာတာကလည်း online ဈေးရောင်းချသူတွေအတွက်အခွင့်အရေးတစ်ခုဖြစ်လာပါတယ်ဒီလိုအချိန်မှာတော့လူသုံးများနေပြီဖြစ်တဲ့လူမှုကွန်ရက်အင်တာနက်စာမျက်နှာတွေပေါ်မှာကြော်ညာတာယုံကြည်မှုရအောင်စူးစမ်းနေကြတာတွေကိုလည်းတွေ့နေရပါတယ်။ online ဆိုတာယုံကြည်မရှိဘူးလို့ရ။အပြင်မှာပြထားတဲ့ရှိနေတဲ့ပစ္စည်းနဲ့ပုံမှန်ပြထားတဲ့ပစ္စည်းလွဲနေတာမျိုးတို့ဒါအားညို့လည်းရှိတော့ရှိဘူးတယ်။ဒါညီမတို့ဆိုင်ရာတော်တော်များများပစ္စည်းတွေကဟိုပုံနဲ့အပြင်ကလုံးထပ်တူကြိုက်တာမျိုးတွေပဲရွေးပြီးတင်တာများတယ်။အဲ့တော့ customer တွေအဲ့လိုယုံကြည်မှုဖြစ်ဖြစ်ရလာတာပေါ့နော်။အင်တာနက်ကနေတဆင့်ရောင်းတဲ့ပစ္စည်းတွေကိုစိုက်မှလာရောက်ကြည့်ပြီးမှဝယ်တဲ့သူ80ရာခိုင်နှုန်းလောက်ရှိတယ်လို့ပြောပြသူတွေလည်းရှိပါတယ်။ဒါပေမဲ့လူမှုကွန်ရက်အင်တာနက်စာမျက်နှာတွေဟာဈေးရောင်းချသူတွေအတွက်အခွင့်အရေးတစ်ခုဖြစ်နေပါပြီ။ဒီစနစ်ကိုဈေးဆိုင်တွေအသုံးပြုတင်ကြောင်းလက်ရှိ online ဈေးရောင်းနေသူတို့ကအကြံပေးထားပါတယ်။လူမှုကွန်ရက်စာမျက်နှာတွေပေါ်ကနေဈေးရောင်းချခြင်းကမြည်သူမဆိုရောင်းချနိုင်တာကြောင့်လက်ရှိဆိုင်ဖွင့်ထားသူတွေအနေနဲ့လည်းဝင်ရောက်ရောင်းချသင့်တယ်လို့ကေမှုရဲ့ country manager ကပြောပြခဲ့ပါတယ်။We are there to deliver the service to improve it for them online ဈေးဆိုင်တွေအများစုကသူတို့ ਨੇ ပူးပေါင်းရတယ်သူတို့အမှတ်တစိုက်တွေသူတို့ထုတ်ကုန်တွေကိုကျွန်တော်တို့ online ဈေးဆိုင်မှာတင်ပေးတယ်ဒါကြောင့်ကျွန်တော်တို့ကသူတို့ ਨੇ တိုက်ရိုက်အားဖြည့်ဆိုလို့ပြန်ဘက်တွေမဟုတ်ပါဘူးသူတို့မှာ online platform တွေ online ဈေးဆိုင်တွေတည်ထွင်လာနေတဲ့အခါကျတော့ရှင်ပြန်ဘက်ဖြစ်ချင်ဖြစ်လာမယ်အခုတော့မပြောတတ်သေးပါဘူးတကယ်တော့ online ဈေးဆိုင်ဆိုတာအမျိုးမျိုးစုံတဲ့အရာတွေကိုတနေရာထဲမှာဆွထားပေးပြီးဝယ်ယူသူတွေအလွယ်တကူရွေးချယ်နိုင်တဲ့နေရာလို့ကျွန်တော်အမြင်ကပြောပြသေးအင်တာနက်ကနေတဆင့်ဈေးရောင်းချတဲ့စနစ်ဟာနိုင်ငံတကာမှာတော့တွင်ကျယ်နေတဲ့လုပ်ငန်းဖြစ်ပါတယ်။မြန်မာနိုင်ငံမှာလည်းဒီလုပ်ငန်းကအင်တာနက်အသုံးပြုမှုမြင့်လာတာနဲ့အတူတွင်ကျယ်လာတော့မဲ့လုပ်ငန်းလေးဖြစ်ပါတယ်။